Hello, chào mừng quý vị đến với kênh Lava. Đó là chúng tôi chào mừng quý vị đến với kênh Lava. มีดอผิดตาบ่เลยเนาะญาติเนี่ยคิดมาจนอกางซုံးเปลี่ยนเส้นไปแล้วจุษาไปถ่าบ่เลยสรุปเราที่ตะเป็ดสารลาถ้าได้เมษွေดีก็จ้ะเนาะเราที่บ่เลยอ่าเนไตปฏิกูมาตัวเนาะเนไตปฏิเนี่ยเนาะอเมียนแล้ววินนี่เลยบ่เนาะเราลงเกะได้เราหนับแป้ลောက်เทียถ้าเราที่เนไตปฏิเนี่ยอศีปีแล้วบ่เนาะลงเกะได้เราที่ตะเป็ดต้องแป้เหมี่ยวหลอดตรงเนาะเราที่เนไตงาเย่กูมาตัวเนาะตะเฉิงเนาะล้วยตัวเลยบ่เนาะ 4 ရဲ့စလုံးကို9ရက်စလုံးနဲ့အကုန်လုံးအောင်မြင်ခဲ့တယ်အခုဒီမှာလဲကျွန်တော်ဒါနေတိုက်ပတိကဒီနေ့ဆိုလေးရက်မြောက်ပေါ့နော်လေးရက်မြောက်ဒါကျွန်တော်တို့လေးကိုကလေးပတိဆိုပြီးတော့ဒါကျွန်တော်တို့အောင်မြင်ခဲ့ပဲဒါတော့ကျွန်တော်ဒါနေတိုက်ပတိကိုပြောတာပေါ့နော်တပတ်စာလာတာမိတ်ဆွေတွေကမနေ့ကတော့ကျွန်တော်တို့ဘာတွေအောင်လဲဆိုရင်မနေ့ကတော့ကျွန်တော်တို့ဒီတပတ်စာလာတာမိတ်ဆွေတွေကတော်တော်လေးကိုမ
ော်ဆိုတော့ကျွန်တော်ကဒီမပြောက်ပတီပြီးရဲ့ခါမှာကကျွန်တော်ဒီတပတ်စာမိတ်ဆွေတွေကျွန်တော်တည်တန်လေးပြီးရပါလေနော်အဲ့ဒီမိတ်ဆွေကျွန်တော်ဒီမပြောက်ပတီဆိုပြီးခုံပေးတယ်အဲ့ဒီခုံကလည်းထွက်သွားတယ်ပေါ့နော်မနေ့ကတော်တော်လေးမှဒါကျွန်တော်အားရတယ်ပေါ့နော်ထွက်သွားတဲ့စတန်ရခုံငါးဆိုလို့လေအာပြီးရဲ့ခါမှာကျွန်တော်ဒီတပတ်စာမွေးကက်ကလည်းခုံငါးပဲပြီးတော့တပတ်စာ break ကလည်းနှစ် break ဆိုတော့ခုံငါးပဲဆိုတော့မနေ့ကတော့ဒါကျွန်တော်တော်တော်ထိမိရပါတယ်ပြီးတော့ကျွန်တော်တို့နေ့တိုက်ပတီကလည်းမနေ့ကကျွန်တော်ကကြတော့နှစ်ခုံဆိုတော့ခွန်ပတိရပြီးတော့အခွေရကြတော့ကျွန်တော်ဒါနှစ်ခုံ၅တုံရဆိုတော့ကျွန်တော်မိတ်တင်ထားတာကနေ့တိုက်အနေနဲ့ရလဲ80ခုံ၅ဆိုတော့ကျွန်တော်မနေ့ရဆိုရင်တော်တော်လေးဥမာတိတိမိရတယ်ပေါ့လေနော်တပတ်စာလာတော့လည်းမေးစွရဆိုအခွေလည်းသူ့အန်သူဒါကျွန်တော်တို့ကတရမှာ85ကြာကျွန်တော်ပေးနေတာပဲလေနော်ဆိုတဲ့အခါမှာကဒီနောက်ပိုင်းနေကျွန်တော်ဒီကနန်းကြီးကတော်တော်လေးဥမာငြိမ့်နေပေါ့နော်ငြိမ့်နေတယ်3ဘက်လောက်ရှိပြီပေါ့နော်တပတ်စာလာတော့မေးစွရအဆင်ပြေမယ်လို့မျှော်လင့်ပါတယ်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီညနေကင်းတွက်ကိုကျွန်တော်ရဲ့ဒီ YouTube channel အပိတဲ့မိတ်ဆွေရောကျွန်တော်ဒီတပတ်စာလာတဲ့မိတ်ဆွေကိုကျွန်တော်ဒီမှာတွက်ဆိုင်တော့မပါတော့ဘူးလေနော်ကျွန်တော်အကောင်းဆုံးပြင်ဆင်ကြိုးစားပေးထားပါတယ်ညနေကင်းကိုကျွန်တော်ကချစ်ပပေါ်လေးမုံတီးနေတဲ့နော် 05 ပတ်သက်တဲ့ဥစ္စာလေးတုံညထိကြလို့သွားပြီးတွေ့ရပါလေနော်စီနီယာအနေနဲ့ပေါ့ဆိုတော့ကျွန်တော်ဒီမှာရှင်းပြလိုက်ပါမယ်ညနေထိတ်စီကကျွန်တော်တို့ဘာရှိမလဲဆိုတော့တုံညထိတ်ပြန်တွေ့ရပါတော့ဒီအပိတ်ကကြတော့ကျွန်တော်တို့ဘာတွေ့မလဲဆိုတော့သူကကြတော့နှစ်တွေ့ရယ်ကိုးတွေ့ရယ်ပြီးတော့ကျွန်တော်တို့၃လေးတွေ့ရပါတော့အေကောင်လေး၃တွေ့ရယ်ဆိုတော့ကျွန်တော်တို့ဒီတုံညအောင်တော့ချစ်ပပေါ်လေးမကြိုက်ဘူးကျွန်တော်လည်းမကြိုက်ဘူးဒါပေမဲ့လည်းမကြိုက်ဘူးဆိုပြီးလို့ဒီတုံညကအချင်းရရှိနေညနေခင်းပေါ့နော်ဆိုတော့ကျွန်တော်အခွေပါထည့်ပေးမယ်ပေါ့နော်နည်းနည်းလေးတော့အခွက်ကလည်းနည်းနည်းများပါမယ်ညာလည်းလို့မယူဆနိုင်ပါလိမ့်နော်ကျွန်တော်မစီရဆိုထိုးကွက်လေးကျွန်တော်စီစဉ်ပေးပါမယ်ထိုးကွက်ကကျွန်တော် 02 bin 09 bin 03နော် okay တို့တဲ့တုံးပလောင်တော့ရှိမလဲနော်လောင်တော့ရှိမယ်တော်တော့ကျွန်တော်ဒါဒဲဖတ်ရမှာလေနော်ဆိုတော့ကျွန်တော်တို့ဒီတုံညကိုမကြိုက်ဘူးဆိုလို့ရှိရင်ဒီကောင်ကိုဒါကျွန်တော်တို့ကျွန်တော်နည်းနည်းဒီတုံညကိုတက်ပြီးမကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုပေမဲ့လို့ဒါကျွန်တော်တို့မကြိုက်လို့မရဘူးမူဆိုင်ကလည်းပေးနေတဲ့အခါကျတော့လေဆိုတော့အဲ့ဒါလေးတော့တွေ့တယ်ပေါ့နော်ဆိုတော့ကျွန်တော်ကချစ်ပူပေါ်လေးကိုနည်းနည်းလေးပေါ့နော်ကျွန်တော်နည်းနည်းလေးထည့်ပေးချင်တာကအခွေရကျတော့9 10 3နှစ်ဆိုတဲ့အခွေကိုကျွန်တော်ကထည့်ပေးခြင်းနဲ့နော်ကိုရှိ3နှစ်ဆိုတဲ့အခွေကိုကျွန်တော်ကထည့်ပေးခြင်းနဲ့ကျွန်တော်မိတ်ဆွေလေဒါကျွန်တော်ဒီအခွေကိုကြိုက်နေတယ်လို့ပြောလိုက်တယ်ပေါ့နော်ဒီအခွေကတော့ဒါကျွန်တော်တို့ကျွန်တော်ကအခွေရဘာပေးထားလဲဆိုရင်မနေ့ကတော့ကျွန်တော်ဒီပေါ့ဒီနှစ်နေရာမှာ၄ဆိုပြီးကျွန်တော်ပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်ကဒီ၄ရထွက်တော်တော့ကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်ကလေးညက်နေခင်မှာကကိုရှိ3နှစ်ဆိုပြီးတော့ပေးခြင်းနဲ့ပေါ့နော်ဒါပေမဲ့လို့ကျွန်တော်ကဒီတပတ်စာလာတဲ့မိတ်ဆွေတွေကျွန်တော်မနေ့ထက်အသေးပေးပြီးသားဆိုတော့မနေ့ထက်ကခဏလေးပြန်ထူအောင်ပေါ့နော်
Ok ba. So lo chuna me sui. Di tong kwa po no, di tong kwa ka no da chuna lo. Ne so di lachi tamai so no da chuna lo. Chain ya me po no, chain ya mi lo shi ma shi de. Di to de po no, to ta long ne po no, to ta long ne di ne ko 3 so de. Di klo po no, klo tong sai ko kap yu tho de ne. Chuna ga chuna ne le a lou shi de kha ja lo. Di sha no sha pi nai de po no, da ma lo. Tao si yang lo chuna ga tai pi yo. Ma sha pi nai mo no, ma sha pi nai so ga ตั้งใจมาปาเราชี้ชี้เปียวมาสู่ตั้งใจมาปาเราเท่ามือซีกุสุราตั้งใจมาปาเราพี่ว่าเท่ามือซีเห็นซีกุสุราก็ส่วนเจ้าเมื่อสุริยาโกงกันเกลือเอซีรูปมาใช้เราเฮสุยมีบิดูชิมาชีเดปีบุโนที่วันเจนี่เนี่ยที่เนโกทรีสุริยาสักแค่ทุ่มเบบุโนส่วนเจ้าซีซีเปียมาสู่เจ้าที่กองลีดูอควิลีอูปุบิโอตบหัวจ่าเลยบุโนกูเชื่อตรงนี้สุริยาอควิลีปุบิโอตบหัวจ่าเลยบุโนคุยส่วนเจ้าที่ลีลูมาเก่าเลยบุโนงาลงสุยอควาบอมยาจิพิโตบุโน เออส่วนเจ้าเมื่อสุดเดียร์ที่กูเชื่อตรงนี้สุดเดียร์คุยกูก็ทราบว่าเนาะอารมณ์เจ้าเมื่อสุดเดียร์ใจนี่แต่ไม่รู้มีอะไรบ้างเลยส่วนพอวิวเจ้าเมื่อสุดเดียร์เลยเจ้าอยากได้ชิ้นไหนบ้างเนาะถ้ากูเลยเจ้าไม่มูรียาพิมพ์ไม่รู้มีอะไรบ้างเลยนะโอเคป่ะอารมณ์เจ้าเมื่อสุดเดียร์เจ้ารู้ที่ช่างเยสเซล่าในท้องนั้นนี่ลีลาตัวเดิมที่เดิมมาที่เจ้าเดินตรงไปตรงมาที่อควิเรียนนี่วิวเต็มยูมยูเนี่ยเอามีมูรี ใช่สิบาทสิเดี๋ยวฉันเอาไปสิเดี๋ยวฉันเอาอีเนี่ยก็นี่กาลีสุดลองไปเลยบาร์เลยอารมณ์เบ้ฉันเอาเนี่ยพอเนาะฉันเอาวัสดีไปจีนเนี่ยมาเข้าบาบูฉันเอาตะเกียรีอันเลวเดลีเนเนลีชีเนี่ยขาจะรอเลยปลุกยอมเลยสุดอัตยานเอาเท่าลุยยาเลยเออแต่ช้างแค่มาสวยเนาะเออปลุกยอมเลยสุดที่บอกเลยลูดีชีเนี่ยขาจะฉันเอาที่บอกไม่สวยชีเนี่ยขาจะตู้ไปเลยเดสตาอันเอาเชฟพิมมาเลยฉันเอาสวยเนี่ยบอกเลยเนาะสุดขาจะฉันเอาที่ลูดีไป โอ้ตัวเล่นเอาเชฟมาพี่ยังรู้สึกอยู่ฉันเอาที่ลูดีไปเต็มที่จริงพี่ป่าเลยอากูมาฉันเอาที่บอกคุยยาลูกฉันเอาอันนี้ทบิโดพี่จริงพี่ป่าเลยปะเนาะโอเคป่ะฉันเอาอันนั้นกูจะได้ไม่สวยดูดีอ่ะฉันอ้าวปะเนาะปลุกยอมเลยจะมาบอกที่ฉันน่ะบอกที่ปะเนาะพี่แค่นี้กินยาบอกที่ตัวจะแค่นี้กินยาบอกที่เสียงแค่นี้กินยาบอกที่นั่งลงสูงอีกยาบอกที่มีวิดีโอปะเนาะจะไหนเอามีวิดีโอลูกอยากขี้กูเลยเจ้าไหนบอกที่พี่อ้าวลงไปไปไหนวะ